Object animation there, the animation pane, animation pane bono, being single line option, sequence aura, being the start on click after net previous bono, the can they would not be a bit of material, the original PowerPoint file, you can see how. The animation pen there, the duration ne delay of your channel no? So the duration change out duration a jar chain one no? The count no animation there is start from around 80 line me as a little to arrive no? So the duration a 0.5 ရှိပါတယ် ဒီ ကောင်ဆယ် လဲ 0.5 အားလုံးကို တပြိုင် နက် တည်း သွားတယ် ပေါ့ နော် ဆိုတော့ preview ကြည့်ချင်း အောင် အလိုလေး သွားပါတယ် အမှာ အောက်မှာ ကျွန်တော်တို့ 1 ဒီကြီးပဲ အားလုံး ထားထားတဲ့ အတွက်ကြောင့်ဒီ အောက်မှာ ဒါလေးကို တွေ့ရတယ် ပေါ့ နော် ဒီ ကောင်လေးကို တွေ့ရပါတယ် ဆိုတော့ duration ကို ကျွန်တော်တို့ ဒီ ကောင်လေးကို duration ကို နည်းနည်းလေး 2 ကြီး အောင် ဒီ ဖက် နည်းနည်း ရှိ အောင် ပေါ့ နော် Yani 0.2 second အကုန်လုံးရဲ့ကြာချိန်ဒီကောင်ကနောက်ကြာချိန်ပေါ့နော်နောက်ကြာချိန်လို့ပဲပြောမှာပေါ့ဆိုတော့ဒီကောင်ကိုရွှေ့ကြည့်အောင်ပူနားလည်သွားအောင်0.5 second. Then I change it one.
Legend 0.5 0.8 လောက်မှာထားမယ်အာနည်းနည်းလေးရှိတိုးရအောင်ပို့ပြီးတော့မြင်သာတော့ဘောနော်နာဂျူရအဒီဒီလေးထိုင်းဘောနော်ဒီလေးထိုင်းမှာတော့လေးကိုနည်းနည်းလေးနောက်နည်းနည်းလေးဆုပ်ချရအောင်No, and then it's all I'm here. But I found 2 seconds. The company could even know Sarale, Diani, Same, Biro de Comle, Sunny, Bono, Sunny, Biro, a so male, and the Gawa, a so ma, 2 seconds. So let the Comle, 2 seconds, and then it be like me, the Tibono, Rock, Beluli, Bola Males, Rock, Gigi, Aung, Nasin, Aluli, Bola, Bono.ဒီကောင်ကျွန်တော်တို့ဒါ duration ကိုနည်းနည်းလေးပြင်ကြည့်အောင် share လုပ်နေပါတော့1 minute လောက်ထားချင်အောင် 1 second လောက်ထားချင်အောင်ပြတော့ဘယ်လိုထွက်လာမလဲ play all လို့နေကြည့်လိုက်မယ်ဒါဆိုတစ်ခုချင်းစီထွက်လာတယ်ပေါ့နော်အခုပြောချင်တာကဒီ duration နဲ့ delay ပေါ့နော် timing လောက်ရတာပါဆိုတော့နောက်တစ်ခုကပါလဲဆိုတော့ဒီ start ပေါ့နော် start တဲ့နေရာမှာ on click ကျွန်တော် mouse နဲ့ click လုပ်ပြီးတော့တခုချင်းစီပေါ်ခိုင်းပါလားဒါမှမဟုတ်ဒီ with after နဲ့ with previous နဲ့ after previous နဲ့ခုရှိပါတယ် on click ဆိုရင်ကျွန်တော်တို့ presentation ဒီလို slide show လုပ်တဲ့ချိန်မှာဒီ mouse နဲ့လုပ်ရတာပေါ့နော် messenger and the transition တဲ့မှာautomatic လေးကောင်းမောက်ကလစ်ခဏအောင်နော်အာ after out ထားထားလို့ဘုနော် on mouse click ကိုထားပြီးတော့ကျွန်တော်လုပ်ချင်အောင်ကျွန်တော်ဘာမှမလုပ်ခနဲ့တော့ဆိုသွားနေရဘုနော်ဆိုတော့ on mouse click ဆိုတော့ဒီလိုအာ mouse မနှိမ့်မချင်ပေါ်လာမှာမဟုတ်ပါဘူးဆိုတော့နောက်တစ်ခုတစ်ခါ mouse နဲ့ဒီလိုပေါ်လာတယ်ဘုနော်တော့ဒီ animation တွေအခုနောက်ကျွန်တော်ပြောမယ်ဒီ on mouse click ဆိုရင်ကျွန်တော် mouse မနှိမ့်မချင်းဒီကောင်မပေါ်မလာပါဘူးအာဒီကောင်လည်း on mouse click မှာထားလို့မနှိမ့်မချင်းဒီကောင်ကိုပေါ်မလာဘူးเนาะ mouse နဲ့ click လုပ်မှသွားပေါ်လာမှာပါအဲ့မှာ mouse click မလုပ်ဘဲနဲ့အာ with previous ကိုနှိမ့်မယ်ဆိုရင်အာဘယ်လိုပေါ်လာမလဲအာဒီကောင်ဆိုရင်အာအဲဒီဆို with previous နဲ့ after previous ကိုရှင်းပြလိုက်မယ် with previous ဆိုရင်တော့သူကအရင်လာမှာပါ after previous ဆိုရင်တော့နောက်မှလာမှာပါအတူချုပ်ဒီအလွယ်ကြီးအလွန်ဖတ်လိုက်ပါတော့ဆိုတော့ဒီကောင်ကိုကျွန်တော်တို့အာ after previous ကိုထားကြည့်လိုက်မယ်ဒီကောင်ကို with previous ကိုထားကြည့်လိုက်မယ်ဘယ်လိုလာမလဲကျွန်တော် animation တစ်ချက်ချင်းအောင် current slideတော့အဲ့လိုလာတယ်ပေါ့နော်ကျွန်တော်ချိန်ထားတာဒီကနေတော့တိတ်မတိသားဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုနကတော့ဒါတွေချိန်ထားတဲ့အတွက်ကြောင့်တိတ်မတိသားဘူးပေါ့နော်တိတ်မတိသားဘူးဆိုတော့ကျွန်တော်ဒီကနေပဲပြလိုက်မယ်အဲဒီကနေကျွန်တော်ပြချိန်လိုက်မယ်အဲ့လိုလဲဆိုတော့ဒီကောင်ကျွန်တော်ခဏဖြုတ်ထားလိုက်မယ်နန်းကိုထားထားလိုက်မယ်အာဆိုတော့ preview ကိုချက်ချင်းကြည့်ရအောင်ဒါဆိုရင်အဲ့လိုသွားတယ်ပေါ့နော်အဲ့လိုသွားပါတယ်ဆိုတော့အာ on mouse click နေရာမှာဒီကောင်ကို3အာ with previous ကိုထားကြည့်လိုက်မယ်ဒီကောင်ကျွန်တော်ဘာထားထားလဲwith previous ဒီကောင်က after previous after previous ဆိုတော့ကျွန်တော်နောက်မှပေါ်လာမယ်ပေါ့နော်ဒီကောင်ကနောက်မှပေါ်လာမှာပါဆိုတော့ကျွန်တော် play လုပ်ချင်အောင် with previous ပြောင်းမယ်ဒီကောင်ကို after previous ကိုပြောင်းပြီးတော့ပြန်ဆန်းကြည့်လိုက်မယ် slash show တဲ့နေ
တော့နားလည်မလားတော့မပြောအာကိုအရင်ပေါ်စေချင်တဲ့ဟာကိုအာဒီမှာ animation တဲ့နည်းဒီ start နေမှာ mouse click ကိုမထားဘဲနဲ့အလိုလိုလေးပေါ်တာပေါ့နော်အာပထမဆုံးသိရမှာဒီ after previous ဒီ on mouse click နဲ့နှစ်ခုရှိရပေါ့နော်ဒီကောင်ကိုတစ်ခုနဲ့မှတ်လိုက်ဒီကောင်ကိုဒီနှစ်ခုတစ်ခုနဲ့မှတ်လိုက် option ပေါ့နော်ဆိုတော့ on mouse click ဆိုရင်တစ်ချက်ချင်းစီချင်း mouse ဒီ keyboard ပေါ်တစ်ခုခုဒါမှမဟုတ်ဒီ mouse ပေါ်နေအဲတစ်ချက်နှိပ်လိုက်မှပေါ်လာမှာပေါ့နော်ဆိုတော့ with previous နဲ့ after previous ဆိုရင်ဒီနှစ်ခုထဲမှာဘယ်ဟာအရင်ပေါ်အောင်လုပ်မလဲဒါလေးကိုချိန်တာပါဆိုတော့အားလုံးနားလည်ကြမယ်လို့ပြောလိုက်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်